အွန်လိုင်းမေးခွန်းပါဗျာကိုရင်နေဘောလုံးကန်လို့ရပါသလားလို့မေးထားပါတယ်ဗျာနော်ရန်ကင်စီကိလိဒံကံပန်နော်နာဝတ္တတိဆိုတာရှိတယ်ခုနတိခါတဲ့မှာကစားနီးမျိုးစုံဘာကစားနီးမှမအပ်ဘူးချင်းလုံးခတ်ချင်းဗောလီဘောပုတ်ချင်းဘောလုံးကန်ချင်းဆယ်ခုတ်ချင်းနော်ကစားနီးမျိုးစုံမျိုးစုံအားလုံးဘာကစားနီးမှမအပ်ပါဘူးလို့နော်အွန်လိုင်းမှာမေးခွန်းပါဗျာတခြားနိုင်ငံတွေမှာဥပုဘ်စောင့်တဲ့အခါမွန်းလွဲချိန်ကိုဘယ်ဟာနဲ့ဆုံးဖြတ်ပါတယ်ရှင်ဗျာတခါတလေဆရာတော်တွေစွန်းစားတာစနစ်ကျော်ထိဖုံးမိတာတွေ့ရလို့ပါဗျာညောင်းနေတဲ့နိုင်ငံရဲ့နိုင်ရင်နဲ့လားဒါမှမဟုတ်တကယ်နေမွန်းတဲ့ချိန်နဲ့လားဗျာရှင်းပြပြပါလို့မိထားပါတယ်ဗျာနိုင်ရင်နဲ့မဟုတ်ပါဘူးသူဒေတာအလိုက်အရုံတက်ချိန်မွန်းလွဲချိန်နဲ့ကြည့်ရပါတယ်เนาะအဲ့တော့သူနိုင်ငံအလိုက်အရုံတက်ချိန်မွန်းလွဲချိန်ကွဲတယ်เนาะအဲ့တော့မြန်မာနိုင်ငံမှာကိုကအရှိပိုင်းအနောက်ပိုင်းကွဲတာပဲလေမြန်မာနိုင်ငံရဲ့အရှိပိုင်းဒေတာဆိုရင်အရုံတက်စောတယ်အနောက်ပိုင်းဒေတာဆိုအရုံတက်နောက်ကြတယ်အဲ့တော့မွန်းလွဲဒါလည်းပဲစောတယ်နောက်ကြတယ်ကွဲကုန်တယ်အဲကြောင့်သူ့နိုင်ငံသူ့ဒေတာအလိုက်နိုင်ဒီအရုံတက်ချင်းမွန်းလွဲချင်းကိုကြည့်ပြီးတော့ဆုံးဖုံးပေးရမှာဖြစ်ပါတယ်နော်ရှင်မြအွန်လိုင်းမေးခွန်းပါဗျာရဟန်းတော်များလိုင်းကလိုင်းစင်မဲ့လိုင်းကစီလိုင်းစင်မဲ့စီပါရာဇီကကြပါသလားဗျာတော့လိုင်းစင်မရှိတဲ့ကားကိုဖုန်းကြီးကစီးခွင့်ရှိပါတယ်စီးလို့တော့ရတယ်ဒါပေမဲ့ဖုန်းကြီးကိုပိုင်ကားလုပ်လို့တော့မရအောင်ကိုပိုင်ကားလုပ်ပြီးတော့အဲ့ဒီကားကိုဖုန်းကြီးကကိုတိုင်းမောင်းသေးဖြစ်စေကပ္ပရာကမောင်းခိုင်းသေးဖြစ်စေနော်လိုင်းစင်မဲ့ကားဝတ်တော့ကားခေါ်မှာပေါ့နော်အဲ့ဒါမျိုးပါဦးဇင်းတို့နိုင်ငံတော်ကိုအခွန်ဆောင်ရမှာကိုအခွန်မဆောင်တဲ့အတွက်ကြောင့်ဒါအဖဲတင်နိုင်ပါတယ်တင်ပါတယ်ပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့အဲ့လိုမှမဟုတ်ဘဲနဲ့ဦးဇင်းတို့ဟိုဝတ်တော့ကားကိုလှူတယ်လိုင်းစင်မဲ့ကားကိုလှူတယ်ဖုန်းကြီးကဟိုကြောင်းมาပဲထားထားတယ်မတုံးပေါ့เนาะမတုံးဘူးကားကိုဖြက်စီးလိုက်ပြီးတော့မပြီးစက်အနေနဲ့တုံးတယ်ဒါမျိုးဆိုရင်တော့ဦးဇင်းတို့ဟိုကားတစည်းအနေနဲ့လည်းပဲတုံးဆွဲတာမဟုတ်တဲ့အတွက်ကြောင့်အပြစ်မရှိဘူးအဲကြောင့်လိုင်စင်မရှိတဲ့ကားကိုဖုန်းကြီးကိုပိုင်အနေနဲ့မောင်းနေတုံးဆွဲနေမှဆိုရင်အပြစ်ရှိတယ်လူတွေကားကိုဖုန်းကြီးကစီးတာပေါ့เนาะဝတ်တော့ကားကတော့ဖုန်းကြီးပိုင်တာပေါ့လူပိုင်တာအဲလမ်းကြုံလို့လူတွေကခေါ်တော့ဖုန်းကြီးကတက်စီးတယ်ဒါတော့အပြစ်မရှိပါဘူးအဲတော့ကားစီးုံနဲ့တော့အပြစ်မရှိဘူးเนาะရှင်များအွန်လိုင်းမေးခွန်းပါရှင်များယဟန်တော်များဆံပွဲခိုးချရင်တဲ့ပါရာဇိကကြပါသလားဖေဟာတဲ့ဆံပွဲခိုးချရင်ပါရာဇိကကြတယ်လို့ဟိုဆရာတော်ကတီတော်ဆရာတော်နော်ခိချိုင်မျိုးတီတော်ဆရာတော်ကအဲဆံပွဲခိုးချရင်ပါရာဇိကကြတဲ့အကြောင်းသူ့ရဲ့မေးဖြေတဲ့ဓမ္မမေးဖြေဆိုတာယနေ့ဘုဒ္ဓဝါဒဆရာအမေးဖြေများဆိုတဲ့စာအုပ်ထဲမှာအတွဲနံပါတ်တော်မမမေးတော့ဘူးအဲ့ဒီထဲမှာပါတယ်နော်တချို့ဆရာတော်တွေကလည်းမကြတဲ့ဘက်ကဆုံးဖြတ်တဲ့ဟာလည်းရှိတယ်ဘလို့မကြတဲ့ဘက်ကဆုံးဖြတ်တယ်လဲဆိုတော့မကြတဲ့ဆရာတော်ကြီးဆုံးဖြတ်တာကတော့အဲပါရာဇိကံပါဠိတော်ထဲမှာနော်ဝိနိတာဝိထုဆိုတာရှိတယ်ဒီဖြတ်ထုံးတွေကဘုရားရှင်ကိုယ်တော်တိုင်ပေးခဲ့တဲ့ဖြတ်ထုံးပေါ့နော်အဲ့ဒါနဲ့တိုက်ကြည့်တာပေါ့ယနေ့ကိစ္စအောင်ဖြစ်တဲ့ပုံစံဘလို့လဲဆိုတော့ဒါထဲမှာလိန်ညာပြီးတော့ယူတာလေလိန်ညာပြီးတော့ယူတယ်ဟိုထုံလနန္ဒာဆိုတဲ့ဘိက္ခုနီမရဲ့တပည့်မတစ်ယောက်ကအဲ့ဒီသူ့ရဲ့ပစ္စည်းလေးပါးတခါတခါမှအိမ်ကိုသွားတယ်နော်သွားပြီးတော့အားတဲ့ဒကာကြီးတို့ဒကာမကြီးတို့တဲ့အရှင်မထုံလာနေတာကတောက်ခိုင်းလိုက်ပါတယ်ဆိုတော့လိန်ပြောတာနော်ဟိုဘယ်ဟာယာကုပေါ့နော်ဆွမ်းပေါ့နော်တောက်ခိုင်းလိုက်ပါတယ်တကယ်တောက်ခိုင်းတာပေါ့သူလိန်ပြောတာတော့အဲ့ဒါဟိုဒကာမတွေကလည်းဩသူဆရာမကြီးကတောက်ခိုင်းလိုက်တယ်ဆိုပြီးတော့လှူပေးလိုက်တယ်သူကလမ်းမှာအကုန်စားပလိုက်တယ်နော်အဲ့တော့နောက်မှတန်တရားဖြစ်တယ်မြတ်စွာဘုရားသာလျှောက်တဲ့ခါကျတော့မြတ်စွာဘုရားကပါရာဇိကမကြဘူးဒါလိန်တောင်းတဲ့အတွက်ကြောင့်မုဒဝါဒပါစိတ်အာပဲတင်တယ်ဘာဖြစ်လို့သူပါရာဇိကမကြလဲလို့မေးတဲ့ခါကျတော့သူဒီနော်ခိုးယူတာမဟုတ်ဘူးပိုင်ရှင်ပေးတာကိုယူတာသူလိန်ညာတောင်းတဲ့အတွက်ကြောင့်လိန်နဲ့တည်းအပြစ်တော့ရှိတယ်ဒါပေမဲ့ပိုင်ရှင်ကပေးလိုက်တဲ့ပစ္စည်းသားဖြစ်ပါတယ်ပိုင်ရှင်ပေးလိုက်တဲ့ပစ္စည်းဖြစ်ကြအောင်ပါရာဇိကမကြဘူးဆိုဆုံးဖြတ်လိုက်တယ်အဲ့ဒီသဘောပဲယနေ့ကိစ္စဝဲဒီဟာလည်းပဲပေါ့နော်ရှုတန်ဃာတော်ကြီးခိုးဖြေတယ်အဲ့တော့လိန်ညာတဲ့သဘောဖြစ်တယ်ပေါ့ဒါပေမဲ့စောင်းစုတွေဘာညာတွေကြတော့ဒါတွေကလူတွေသူတို့ကိုယ်တိုင်လူတာပေါ့နော်သူတို့ကိုယ်တိုင်ပေးတာဖြစ်တယ်ခိုးယူတာမဟုတ်ဘူးသူတို့ကိုယ်တိုင်ပေးတာကိုဘုန်းကြီးကလက်ခံတာဒါကြောင့်အဲ့ဒီဝိထုနဲ့တိုက်ပြီးတော့ပါရာဇိကမကြပါဘူးလို့ဆုံးဖြတ်တဲ့ဆရာတော်ကြီးလည်းရှိတယ်နော်အဲ့လိုနှစ်ပါးတော့ရှိတယ်ထိချိုင်းဆရာတော်ကလည်းသူအကျေတဝန်းအဲ့မှာကြားတဲ့ဘက်ကတော့ဆုံးဖြတ်ထားတာလည်းရှိတယ်မကြားတဲ့ဆရာတော်ကြီးကတော့အဲ့လိုဆုံးဖြတ်ထားတာရှိတယ်ပေါ့နော်ရှင်များအွန်လိုင်းမေးခွန်းမေးလျှောက်ခွင့်ပြုပါရှင်များတမတ်နဲ့တမတ်ထက်အလွန်ဆိုတဲ့နေရာမှာတဲ့ရွှေရဲ့ကာလပေါင်စည်းနဲ့တွက်တယ်ဆိုတာဟုတ်ပါသလားဖေဟာတဲ့ချွေတမတ်တံဘိုးပြောတာမလားချွေတမတ်တံဘိုးချွေတမတ်တံဘိုးက
ရင်းနှီးခင်ရွှေစည်းတွတ်ပပြတော့ဘူးလေနော်အကျန်းပြပြမဲ့ဆိုဆိုလို့ရင်းနှီးခင်ရွှေစည်းဘယ်လောက်ရှိလဲ16သိန်းလား17သိန်းလားနော်17လားမသိရွှေစည်းကတအများနဲ့တက်နေလားအဲ့တော့ရွှေစည်းကတက်ကြရှင်တယ်အဲ့တော့ရွှေစည်းဆိုလို့16 17သိန်းဆိုလို့ရှိရင်အဲတသိန်းခွဲတသိန်းခွဲလောက်ဆိုရင်တော့ရင်းနှီးခင်ပါရာစည်းကကြားတဲ့နှုံးပါနော်ဒါကပုံတွေပြောလို့မရအောင်ရွှေစည်းတက်ကြပုံမူတည်တယ်နော်ဒါကလည်းရွှေစည်းဒီဘယ်လောက်တက်သွားလဲဘယ်လောက်ကျသွားလဲအဲ့ပုံမူတည်ပြီးဆိုတော့တွေ့ရတာဖြစ်ပါတယ်အဲ့တော့ဦးဇင်းတို့ပြီးခဲ့တဲ့တလာဝီနီဆွေးနေပွဲတုန်းကတက်ချက်လိုက်တဲ့ခါမှာတသိန်းခွဲလောက်နေပါရှိပါတယ်နော်အဲ့လိုဒါအကြမ်းပြပြတာပေါ့နော်အသေးစိတ်တော့မတွေ့ပြတော့ပါဘူးနော်